အဲ့စစ်မှုထမ်းဥပဒေဥပဒေတိုင်လုပ်နေရလားသူတို့ကြောင့်ကဥက္ကဋ္ဌကတေကို4000ဝက်4000ဝက်စစ်မှုထမ်းစစ်မှုမထမ်းရဘူးဆိုရင်4000ဝက်ကောက်တယ်အဲ့လိုပဲအဲ့ဒီကောင်အလိုင်းမှုထမ်းမှုလက်နဲ့ချောက်အစင်းနဲ့ပြပြထားအဲ့လက်နဲ့လဲပြုစုမယ်selection မယ်ဟယ်လိုအားလုံးမင်္ဂလာပါ Journal Official ကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်เนาะကဲဒီနေ့မှာတော့ကျွန်တော်တို့ကြည့်ရမယ့် video လေးကတော့เนาะဒီဩဂုတ်လ20ရက်နေ့ညပိုင်းနောက်ဆုံးရသတင်းလေးတွေနဲ့เนาะနောက်မှာလဲစီးမှုမထမ်းချင်ဘူးဆိုရင်လေတောင်းပေးရမယ်ဆိုပြီးတော့ပေါက်ကိုရောကပေါက်ကွဲနေတဲ့ဟာကိုကျွန်တော်တို့ကြည့်ရမှာပဲဖြစ်ပါတယ်เนาะကဲပထမဆုံးကျွန်တော်တို့ဒီညနေခင်းရဲ့သတင်းကောင်းလေးတွေကိုကျွန်တော်တို့အဆုံးထိလိုက်ပါကြည့်ရှုလိုက်ကြရအောင်เนาะလက်ရှိမြို့မှာလူငယ်တွေကိုစစ်သားစုဆောင်ဓာတ်တွေစီးမှုမထမ်းမနေရတတ်မှတ်ဓာတ်တွေလုံးဝမပြုတ်လုပ်တဲ့အကြောင်းကို MNDAA ကမြို့ကန်ပြည်သူတွေကိုရှင်းလင်းပြောကြားခဲ့တဲ့အပြင်လာရှိုးပြည်သူတွေအင်တာနက်အသုံးပြုလို့ရအောင်ရက်ကွက်တစ်ခုစီမှာဆက်သွယ်ရေးကွန်ရက်ဆာဗာတစ်ခုစီတက်ဆင်ပေးပြီးအခမဲ့အသုံးပြုခွင့်ပေးမှာဖြစ်တယ်လို့လည်းပြောကြားခဲ့တယ်လို့သိရပါတယ်။ကွာကောင်းပါတော့။18ရက်နေ့ကပဲ။လာရှိုးမျိုးရက်ကွက်3နဲ့ရက်ကွက်4တို့မှာလာရှိုး area စီးရင်အုပ်ချုပ်မှုကော်မတီအဖွဲ့ကနေလူထုတွဲဆောင်ဘွဲ့ကိုပြုလုပ်ပေးခဲ့ပြီးပြည်သူတွေရဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်မှုအတွက်ပြည်သူတွေနဲ့အတူတကွပူးပေါင်းပါဝင်နိုင်မှုမြို့ကန်ပြည်သူတွေနဲ့တွဲဆောင်ခဲ့ကြတယ်ဆိုပါတယ်။အဲ့ဒီတွဲဆောင်ဘွဲ့မှာ MNDAA ရဲ့လာရှိုး area စီးရင်အုပ်ချုပ်မှုကော်မတီလူထုလုပ်ငန်းအဖွဲ့အကြီးအကဲကMDA ဘက်ကနေလူငယ်တွေကိုစစ်သားစုဆောင်ဓာတ်တွေစစ်မှုမထမ်းမနေရတတ်မှတ်ဓာတ်တွေလုံးဝမပြုတ်လို့တဲ့အကြောင်းလေ။မာမိတ်တွေဟာပြည်သူတွေကနေစစ်တပ်လာတဲ့ပြည်သူအတွက်တာဝန်ထမ်းဆောင်နေတဲ့သူတွေဖြစ်တဲ့အတွက်ပြည်သူတွေရဲ့အကျိုးစီးပွားတိကျစေမယ့်အလုပ်တွေကိုလုံးဝလုပ်မှာမဟုတ်ဘူးလို့လေပြည်သူတွေကိုရှင်းပြတော့ပါလေ။တစ်ဖက်မှာလေးစားဆရာပဲ။စစ်ကောင်စီဘက်ကမဟုတ်မမှန်တဲ့ကောလာဟာလတွေကိုဖြန့်ပြီးလူထုတွေနားလည်မှုလွဲအောင်လုပ်နေတာတာဖြစ်တဲ့အကြောင်းတွေလာရှုမျိုးလုံခြုံရေးအတွက်မဟာမိတ်တွေကအရှိန်ဟုန်နဲ့ဆောင်ရွက်ပေးနေသလိုပြည်သူတွေအနေနဲ့လည်းခိုးဆိုးလူရဲ့ဖောက်ထွင်းတဲ့အမှုတွေအပါအဝင်လာရှုမျိုးကတရားမဝင်တဲ့မှုကင်းဖြစ်ရပ်တွေရှိလာတာနဲ့မဟာမိတ်တွေကိုအချိန်မြွေးတိုင်ကြားနိုင်တဲ့အကြောင်းတွေနဲ့ပြည်သူလူနဲ့အတူမဟာမိတ်တွေကရှိနေပါတယ်ဆိုတဲ့အကြောင်းတွေကိုရှင်းလင်းပြောကြားခဲ့တယ်လို့သိရပါတယ်။ဒါပြင်လက်ရှိလာရှုမျိုးပေါ်မှာဆက်သွယ်မှုကွန်ရက်ပြတ်တောက်မှုတွေမဖြစ်ရအောင်လက်တော်ပြည်သူတွေအင်တာနက်အသုံးပြုနိုင်မှုအတွက်ရက်ကွက်တစ်ခုစီမှာဆက်သွယ်ရေးကွန်ရက်ဆာဗာတစ်ခုစီတက်ဆင်ပေးပြီးအခမဲ့အသုံးပြုခွင့်ပေးမှာဖြစ်တယ်လို့။တစ်ဖက်မှာလည်းမြို့ပြအင်တာနက်ဆက်သွယ်ရေးကွန်ရက်ကိုပါတက်ဆိုင်ရအဖွဲ့တွေကအမြန်ဆုံးပြန်လည်ပြုပြင်နေပြီဖြစ်တယ်လို့ MNDAA ကလာရှုပြည်သူတွေနဲ့တွဲဆောင်ပွဲမှာရှင်းလင်းပြောကြားခဲ့တယ်လို့သိရပါတယ်ခင်ဗျ။အကျဉ်းဖက်စစ်ကောင်စီတပ်ကပကိုးတိုင်းတောင်ကူမြို့နယ်မှာရှိတဲ့အုတ်တွင်းကျွဲပွဲတောင်ကူထန်းတပင်ကျေးရွာတွေမှာရှိတဲ့လူငယ်တွေကိုအိမ်မော်အထိတက်ပြီးတော့ပေါ်တာဆွဲဖမ်းဆီးပြီးတပ်သားအထိစုဆောင်နေတယ်လို့ဒေသခံပြည်သူတွေကယုံကြည်တဲ့ကိုပြောပါတယ်။လာမယ့်စက်တင်ဘာလမှာဖွင့်မယ်စစ်မှုထမ်းအပတ်စဉ်အတွက်အကြမ်းဖက်စစ်ကောင်စီတပ်ကစစ်သားအထိတွေစုဆောင်လို့မရတော့တာကြောင့်အရင်ကရွာထိပ်လမ်းစုံလမ်းဝတွေမှာသာပေါ်တာဆွဲဖမ်းဆီးဓာတ်တွေလုတ်တဲ့စစ်ကောင်စီတပ်နဲ့အုပ်ချုပ်ရေးအဖွဲ့တွေကအခုဆိုရင်ကျေးရွာတွေကနေအိမ်တွေပေါ်အထိတက်ပြီးတော့လူငယ်တွေကိုပေါ်တာဆွဲဖမ်းဆီးဓာတ်တွေလုတ်နေပြီလို့ဒေသခံပြည်သူတွေကပြောပါတယ်အဲ့ဒီလိုဖန်ဆီးတဲ့အချိန်ကျေးရွာတွေကအိမ်တွေပေါ်ကိုတက်ပြီးအိမ်နေတဲ့လူငယ်တွေကအစာဖန်ဆီးနေတယ်လို့ဝေမေးနေတဲ့သူတွေကိုတော့စစ်ကောင်စီတပ်ကပြန်လွတ်ပေးပြီးဝေမပေးနိုင်တဲ့သူတွေကိုဆိုရင်အောက်တွင်းစစ်တပ်နဲ့ဂျောင်းကိုတပ်သားတွေအဖြစ်တခါတည်းတန်းပို့ထားပြီးအထိရှိနေတယ်လို့အခုဖန်တဲ့အထက်မှာအသက်အရွယ်တော့မရွေးတော့ပဲလူတွေရှေ့မှာနေအကြမ်းဖက်စစ်တပ်ကပေါ်ပေါ်ထင်ထင်ပေါ်တာဆွဲဖန်ဆီးတဲ့အချိန်တွေအထိဖြစ်နေပြီလို့ဒေသခံပြည်သူတို့ကပြောထားပါတယ်။ရုံမာတာနော်အကြမ်းဖက်စစ်ကောင်စီကသူတို့ပေါ်တာဆွဲဖန်ဆီးတာကိုမခံချင်ရင်ကျေးရွာတွေကတရွာကိုလူငယ်9ဦးကနေ10ဦးထိတပ်သားတစ်အဖြစ်သူတို့ကိုလဆင်ပေးရမယ်ဆိုပြီးတော့ပြောတယ်လို့အဲဒီလိုမပေးရင်တော့ပေါ်တာဆွဲဖန်စီဓာတ်တွေလောက်ခံရမှာဖြစ်တယ်ဆိုပြီးတော့ပေါ်တင်ကြီးပြောဆိုချင်းချောက်သွားတယ်လို့ဒေသခံပြည်သူတွေကပြောထားကြပါလိမ့်မယ်မရိုင်းတာနော်ကျေးရွာဆုံးချင်းချောက်စစ်တွေမြို့နယ်ကရိုင်းဖြူကျေးရွာနေအသက်10နှစ်ကျော်အရွယ်မိန်းကလေး2ဦးအပါအဝင်အမျိုးသမီးငယ်3ဦးထက်မနည်းဘူးအချက်ပါစကောင်စီတက်နေပူပေါင်းအဖွဲ့တွေကအရမပြုချင်းခဲ့ကြတယ်လို့ဒေသခံပြည်သူတွေကပြောပါတယ်ကျုံယုံမှလည်းအရမပြုချင်းမှုဖြစ်စင်ပြီဟာအချက်ပါစကောင်စီတက်နေပူပေါင်းအဖွဲ့တွေစစ်တွေမြို့နယ်ပြည်သူကျေးရွာအတွင်းဝင်ရောက်စီးနင်းခဲ့တဲ့အချိန်မေလကုန်ပိုင်းကဖြစ်ပွားခဲ့တာလို့ဆိုပါတယ်။အဲ့ဒီလိုအချက်ပတ်စကောင်စီတက်တဲ့ပူပေါင်းအဖွဲ့တွေရဲ့အရမပြုချင်းခံရသူအမျိုးသမီးတွေတဲမှာအသက်10နှစ်ကျော်အရွယ်ကလေးငယ်2ဦးနဲ့အသက်20ကျော်အရွယ်အမျိုးသမီးတစ်ဦးအပြင်စိတ်ဝေဒနာခံစားနေရတဲ့အမျိုးသမီးငယ်တစ်ဦးလည်းပါဝင်ခဲ့တယ်လို့အရမပြုချင်းခံရတဲ့အမျိုးသမီးငယ်နဲ့နှိစက်သူဒေသခံတဦးကပြောထားပါတယ်။အဲ့ဒီစစ်တွေမြို့နယ်ပြည်သူကျေးရွာမှာဒေသခံအယောက်200ကျော်ကိုအချက်ပတ်စကောင်စီတက်တဲ့ပူပေါင်းအဖွဲ့တွေကရွာလေးကိုဝင်ရောက်စီးနင်းဖမ်းဆီးပြီးတဲ့နောက်ဒီကနေ့အယောက်တရာကျော်ကိုရရက်ဆက်ဆက်တပ်ဖြတ်ခဲ့တာတွင်နေမိန်းကလေးငယ်တွေကိုအရမပြုချင်းခဲ့တဲ့ဖြစ်စဉ်ကြီးမှာအချက်ပတ်စကောင်စီတက်တဲ့အတူဒေါ်စောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP နဲ့မွတ်စလင်နတ်နကိုင်တွေပါပါဝင်တယ်လို့အရခတ်တော် AA ကထုတ်ပြန်ခဲ့ပါသေးတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒေါ်စောမြရာဇာလင်းဦးဆောင်တဲ့ ALP ပါတီကအရခတ်တော် AA ရဲ့ထုတ်ပြန်တယ်လို့အဲ့ဒီဗျာပြုချင်းရောဖြစ်စဉ်ကြီးမှာသူတို့မပါဝင်ဘူးဆိုပြီးတော့ညှင်းဆုံထားတယ်လို့အဲ့ဒီဒေါ်စောမြရဇာလင်းဦးဆောင်တဲ့ ALP ပါတီဟာတိုင်းပြည်ကျေးရွာတရှိရစစ်တွေမြို့မှာပဲရှိတာဖြစ်ပြီးအဲ့ဒီ ALP ပါတီကစစ်ကောင်စီနဲ့ငြင်းငြင်းရေးဆိုပြီးတော့တွစ်ဆုံနေတဲ့အဖွဲ့လည်းဖြစ်ပါလိမ့်ခင်ဗျဆုံဆုံသေးကိုရုပ်မှန်နေတယ်နော်ဒီတစ်ခါဆက်ချင်တာကတော့ရှကုံမြို့ကအလုံးမြို့နယ်စင်မင်းစေးကားမတိုင်မှာလိုင်းကရက်ဆောင်နေတဲ့ပြည်သူတွေကိုနိုင်ကလပ်ကပြန်လာတဲ့ဇုံတွဲကားကဝင်တိုက်မှုကြောင့်
ပြည်သူလေးဦးတည်ဆုံသွားခဲ့ရပြီးသုံးဦးပြင်းထန်ဒဏ်ရာရထားတဲ့အမှုမှာဝင်တိုက်တဲ့သူတွေဟာခရိုနီသားသမီးတွေဖြစ်နေတယ်လို့ရန်ကုန်မြို့နယ်ပြည်သူတွေကရန်ကုန်ကိုပြောထားကြပါလေ။ဖြစ်စဉ်ကတော့အောက်လ23ရက်နေ့မနက်အစောပိုင်းကဖြစ်ပွားခဲ့တာပါ။အဲဒီဖြစ်စဉ်ကတော့အလုံးမြို့နယ်စင်မစစ်ကမ်းမတိုင်မှာလိုင်းကားဆောက်နေတဲ့ပြည်သူတွေကိုမနက်6နာရီကျော်လောက်မှာနက်ကလကနေပြန်လာတဲ့ဇုံတွဲမောင်းလာတဲ့အဖြစ်ရောင်ကက်ဒီနာအိမ်စီကားကဝင်တိုက်လိုက်ရမှာတော့ဗီဒီယိုမန်တန်းထဲမှာမြင်တွေ့ရတဲ့အချိန်တိုက်ခိုက်ရတဲ့ပြည်သူတွေဟာလေပေါ်မြောက်တက်သွားတဲ့သူတွေနဲ့လွတ်ဆင်သွားတဲ့သူတွေနဲ့အချိန်ဟုန်ပြင်းပြင်းနဲ့ကိုဝင်တိုက်သွားတာတွေ့ရပြီ။အဲဒီကားဟာလူတွေအပြင်ရက်ထားတဲ့ကားစီးကိုပါမှောက်သွားတဲ့အထိတိုက်လိုက်တာကိုလည်းတွေ့ရတယ်လို့ဒေသခံပြည်သူတို့ကပြောထားပါသေးတယ်။ဟုတ်ပါရဲ့။အဲဒီဖြစ်စဉ်တွေကားတိုက်ခိုက်ရတဲ့ပြည်သူတွေက၄ဦးကတော့တစ်ဆုံးသွားခဲ့ရပြီ။၃ကအပြင်းထန်ဒဏ်ရာရထားသလိုကားမောင်းလာတဲ့လူငယ်စုံတွေကခရိုနီတွေရဲ့တာသမီတွေဖြစ်နေကြတယ်လို့ရန်ကုန်မြို့နယ်ပြည်သူတွေကပြောထားကြပါလေ။လက်ရှိမှာတော့ကမ္ဘောနဲ့ခရိုနီတာသမီးဆိုတဲ့သူတွေကိုအလုံမျိုးမှာ yes ကမ်းမှာဖန်ဆီးထားတယ်လို့လည်းသိကြပြီအသက်စိတ်ချင်းတွေကိုဘာမှမသိရတော့သလိုတိတ်ဆုံးသူပြည်သူ၄ဦးရဲ့နာရေးကိစ္စသာပြီးသွားတယ်တစုံတရာတာဝန်ယူတာမျိုးလည်းဘာမှမရှိပဲဖြစ်ချင်းတိုင်းကိုဖြစ်နေကြပြီရန်ကုန်မြို့နယ်ပြည်သူတွေကပြောထားကြပါလိမ့်မယ်ကေပြာကြီးအောင်ခရိုနီတာသမီးတွေဆိုရင်အလိုမျိုးပဲနော်လှုပ်ချင်တာလှုပ်နေကြတာနော်ခရိုနီတာသမီးနဲ့စစ်ခွေးဘူတွေရဲ့တာသမီးတွေဆိုရင်အလိုပဲသူတို့လှုပ်ချင်တာတွေလှုပ်နေကြတာနော်ပတ်စံရှိတယ်ဆိုပြီးထင်ရဆိုင်နေကြတာနော်တို့တို့ဟာတို့ထင်ရဆိုင်ပြီးတို့ဟာတို့တည်သွားရင်တော့ဘာမှမဖြစ်ဘူးလေနော်ဘာမှမဟုတ်တဲ့ကောင်တွေအတွက်မှာပြည်သူ၄ဦးကအလကားနေနေတည်ရတာဆိုတော့နော်အဲ့ဒါကြောင့်နောက်ပြီးတော့ခုလည်းကြည့်မှာဘာမှတည်ရမဆွဲပြန်ဘူးဆိုတော့နော်ဒီကောင်တွေကတော့ပတ်စံနဲ့ညှိပြန်ပေးတယ်နော်ကဲဒါစစ်တပ်ပဲဘောမှာဘောမှာတစင်ဦးကနော် MMDA တွေကစစ်သားတွေစုဆောင်ရေးတွေလုပ်နေပါတယ်ဆိုပြီးတော့ပောက်ကြီးရယ်ပြောနေတာကိုကျွန်တော်တို့နောက်ထောင်ရမှာဖြစ်ပါတယ်နော်ဒီဗီဒီယိုရဲ့ပထမအဦးဆုံးမှာလည်းခစ်တက်မီဒီယာကလည်းပြောထားပြပါပြီနော် MMDA ကဘာမှစစ်သားစုဆောင်ရေးမလုပ်ဘူးအင်တာနက်လိုင်းတွေလည်းရအောင်လို့ဆိုပြီးတော့ကူငင်နေတာနော်ဒါပြင်ဆရာဝန်တွေဆိုရင်လည်းအကုန်လုံး CDM ဆရာဝန်တွေအကုန်လုံးကူငင်နေတာကိုနော်အဲ့ဒီတစင်ဦးကနော်ဘယ်လိုမျိုးတွေကလိန်ကစစ်ပြောမှာလဲဆိုတာကိုစစ်နှားထောင်ကြည့်လိုက်မယ်နော်ဆိုတော့ဒီကနေ့ August 20ရက်နေ့မနက်ခင်းပိုင်းမှာTelegram မှာပေါ့နော်ချက်မီနယ်မြောက်ပိုင်းမှာရှိတဲ့ဒီလာရှိုးမျိုးအထွက်ကနောင်မွန်ရွာကကိုကန်တယောက်ကနေပြီးတော့ကျမရဲ့ Telegram account ကိုသူစာလာပို့တယ်ပေါ့နော်အစာလာပို့တာဘာလာပို့လဲဆိုတော့ကျွန်တော်နောင်မွန်ကပါတဲ့ဟုတ်ကဲ့မှာအဲ့အပြော်တော့ချေရပါလဲဆိုတော့အဲ့ကောင်းကင်ဘက်မှာဂျက်ဖိုင်တာတွေဝဲသွားချေအပြော်ဆုံးမယ်ဟုတ်တယ်ပို့ပြောနေတာเนาะချီယုံဆိုတော့အဲ့နောင်မွန်ရွာပါပေါ့เนาะအဲနောင်မွန်ရွာဘာဘာလာပြောလဲဆိုတော့ဟွာတဲ့ဒီကိုကန် MNDA တွေကနေပြီးရောတဲ့ကျွန်တော်တို့ရွာမှာရှိနေတဲ့ရွာသားတွေကိုပေါ့เนาะတအိမ်တယောက်အမျိုးသားတွေကိုမဖြစ်မနေစစ်မှုထမ်းရမယ်ဆိုပြီးတော့တအိမ်တယောက်အပေါ်တာဆွဲပါလေတဲ့ပြီးတော့ဒီယောက်ျားသားမရှိတဲ့အိမ်ဒီမှာဆိုလို့ရှိရင်တအိမ်ကိုသူကတလကို9သိန်းပေါ့နော်9သိန်းဆက်ကြီးကောက်တယ်အဲ9သိန်းဆက်ကြီးပေးဆောင်ရတယ်ပေါ့နော်ဆက်ကြီးပေးဆောင်ရတယ်ဆိုပြီးတော့သူတို့ဘက်ကနေပြီးတော့ပြောလာတယ်အဲ့တော့အခုကျွန်တော်ဒီမနက်ပဲ9သိန်းပေးခဲ့ရပါတယ်ဆိုပြီးတော့သူကပြောပြတယ်အဲ့တက်သားတက်ကလည်းအရင်ကတည်းကစုဆောင်နေရလည်းရှိတယ်အခုကျတော့လည်းဟိုပေးစရာလည်းမရှိတော့ပေါ့နော်ပေးစရာလည်းမရှိတော့ဒါပေမဲ့အခု9သိန်းတောင်းလို့9သိန်းပေးပြီးတော့နောက်မှမှာဒီနေ့မနက်ပဲသူတို့ဆက်ကြီးကောက်သွားတယ်ဆိုပြီးတော့လာရင်ဖွင့်ပါတယ်ဆိုတော့တဘုံနေကြီးဆိုတဲ့နေရာမှာတော့ဒီလိုဖြစ်စဉ်တွေဒီလိုဥပဒေမဲ့လောက်ရတဲ့နေဒီလိုဖြစ်စဉ်တွေဖြစ်နေမှာပဲအဲ့လိုနေရာတွေမှာလူခွင့်ရေးဆိုတာလည်းမရှိဥပဒေဆိုတာလည်းမရှိသူတို့ပါဇက်ကထွက်တမညာဥပဒေပဲကဲသူတို့ပါဇက်ကထွက်တမညာကဥပဒေပဲတဲ့နော်ဘသူကတက်တာစုဆောင်းနေတာလဲဘသူကပေါ်တာတွေဆွဲနေတာလဲအမရှိမှလည်းကစ်တင်မီဒီယာကတင်သွားပြီးပြီနော်အဲ့လိုမျိုးတွေပါဆိုဘောမတွေကကလိန်ကကြစ်တွေအရန်ကိုတင်ချင်ကြတာနော်နောက်ပြီးကျတော့ခုနပုံပြတ်သွားတဲ့ဟာတွေကလည်းနော် MMDA ကအင်တာနက်လိုင်းရအောင်လို့ပေါ်တာတွေမဆွဲပါဘူးဆိုတဲ့ဟာတွေကိုပြောပြတဲ့ဟာကိုပောက်ကြရတဲ့သူလှုပ်သွားတာနော်ဘောမလော်ဘီတွေကနော်အဲ့လိုမျိုးတွေကိုဝါရမိုင်းဖျက်နေကြတာနော်အဲ့ဒါကိုအုံတော့မရှိတဲ့ဘောမတွေကယုံကြတာပေါ့နော်ဒါတဆက်တက်ပဲနော်တက်တာဆူဆောင်းခံရတဲ့တယောက်စီကဗီဒီယိုဖိုင်ကိုကျွန်တော်တို့ဆက်နှားထောင်ကြည့်လိုက်မယ်နော်ပေါဝင်းစံလေးကိုကြားပါတယ်ခင်ဗျာကျတော့ရမ်းကြောက်ပြီးတော့အကိုရတဲ့ဖះသားလေးတွေယူပြီးတော့အကုန်လုံးအဲ့လိုမျိုးခေါင်းလေးတွေငုံပြီးတော့အကုန်လုံးကြောက်ပြီးတော့ဖះသားလေးတွေရှိရည်ကျွတ်နေကြပါတယ်ခင်ဗျာအဲ့ဒါနောက်ပိုင်းဟိုနည်းနည်းလေးပြစ်ပြစ်ဆန်ခက်ဆန်လေးနည်းနည်းရက်သွားတဲ့အချိန်မှာအဲ့လိုဟိုရေးဖို့တွေဘာညာနေအဲ့အချိန်မှာအနည်းကလေအဲ့လိုတွေ့ရတော့ကျွန်တော်တို့တွေကပေါ်တာဆွဲခံရတာပါခင်ဗျာအဲ့လိုမျိုးဟိုပြီးတော့အတန်းဟိုဟာဘုတ်အကြီးရဲ့သူတွေထုတ်ပြီးတော့အမွေတွေက10ယောက်လောက်ကအဲ့လိုမျိုးပြတော့အဲဒီ PDF ဖွဲ့တွေကအေးအဲ့ဒါဆိုလေစင်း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 ဆိုပြီးတော့ကဲကဲခဲတာပါအဲ့တော့ဦးဇင်းတို့ပြောချင်တာကတော့ငါမတင်ရင်ငါမဆက်ငါရဲ့စခန်းကြီးမကြစေရဆိုတဲ့စကားဒီနေ့မြန်မာပြည်ရဲ့အခြေအနေမအေးချမ်းဘူးဘာကြောင့်လဲတဘုံတွေတောင်းကျမ်းနေလို့ဩမြန်မာပြည်ရဲ့အခြေအနေကလုံးဝလုံးဝမအေးချမ်းဘူးတဘုံကမ်းရောင်းနေတောင်းကျမ်းနေလို့အဲ့တော့တဘုံမရှိမှအတိုင်းပြည်ကငြိမ်းချမ်းမယ်ဒါကြောင့်ရဲဘော်များလေးဖြင့်တဘုံတိုက်ထုတ်ရမယ်တဲ့
မြောင်းလာမရှိမငါသခန်းမကြစေရဆိုတဲ့စကားခြေလေးရဲ့စိတ်တက်อืมခြေလေးစိတ်ဖြင့်အကျန်းဖက်တွေကိုရဲရဲတဲရဲရဲတိုက်ရမယ်လို့ဒါလေးကဆိုလိုတာเนาะရန်ကောင်းတဲ့စာရအရန်ကောင်းတဲ့စာရအဲ့ဒီစာရကိုနိုင်မှုတွေရောပါလေအကုန်လုံးကိုလက်စင်နေရောเนาะငါမနေငါမသက်ငါသခန်းလုံးဝလုံးဝမကြစေရဆိုစကားကပုံပြင်းအဲ့စိတ်တက်ကိုမွေးရမယ်တဲ့เนาะအဲ့ဒါပုံပြင်းအဲ့ဥစဉ်လို့ပြောချင်တာကလက်ရှိเนาะတန်လေးတိုင်းမှာอืมတန်လေးတိုင်းမှာရောအခုဥစဉ်လို့စစ်မှုထမ်းအောင်နေရောအကုန်လုံးဒီကနေ့ဦးစင်းကစစ်မှုထမ်းအောင်နဲ့ပတ်သက်ပြီးမှာ86ရက်နေ့ကတရားဥမှာတရားလောက်ဖမ်းလိုက်တယ်နော်တရားလောက်ဖမ်းလိုက်တယ်ပေါ့ဗျာစစ်မှုထမ်းအောင်နဲ့ပတ်သက်ပြီးအဲ့ဒီမှာတရားဥမြို့နယ်မှာတဲ့86ရက်နေ့ကထောက်ရှာကုန်းရွာကနော်ညီကိုနှစ်ယောက်နေအောင်လို့ခုဒီနေ့ဦးစင်းသွားပြောတော့မရတော့ဘူးဒါမှမဟုတ်စစ်မှုထမ်းတော့45ယောက်ရွေးသွားတယ်တရားလောက်ဖမ်းတဲ့ထဲမှာအဲ့လိုရွေးဖလှုပ်လိုက်တော့ဒါတွေကအဲ့နေရာဥစ္စာဘုံမူးနဲ့တွေ့တယ်ဒီနေ့ဘုံမူးနဲ့သွားတွေ့တယ်ဘုံမူးလို့ခင်ဗျားတို့ရားလို့ဘုံဘုံနဲ့ဒါတွေကတပြို့လို့နဲ့မဆိုင်ဥပ္ပယာတဲ့တပြို့နဲ့ကိုဘယ်နှယောက်ဘယ်နှယောက်သွားရှိပြီးသားတဲ့အဲ့ဒါထွေဥပ္ပယ်လုံးပါဗျာထွေဥပ္ပယ်လုံးတာတဲ့ထွေဥပ္ပယ်နဲ့ပဲဆိုင်တာဗျာတဲ့ဒါလည်းမှန်တာပဲထွေဥပ္ပယ်ကမင်းတို့ရောနော်ဥက္ကရတွေရတဲ့အဲ့တရားဥပ္ပယ်တွေကထောက်ရှာရွာကညီကိုနှယောက်ဆိုလို့ရှိရင်နော်ညီကိုနှယောက်ဆိုလို့ရှိရင်ဒီကဝင်ခွဲတွေပေါ့ဗျာသူတို့ရွာကဥက္ခရာကတေကို4000ဝက်4000ဝက်စစ်မှုထမ်းစစ်မှုမထမ်းရဘူးဆိုပြီးမှ4000ဝက်ကောက်တယ်အဲ့ညီကိုတယောက်ဒီနေ့တရားဥမမန္တလေးမြို့ကိုပြန်သွားလောက်တဲ့အခါမှာဖတ်ခံရတယ်ဖတ်ခံជីပေါကီရတယ်သူတို့လောက်ရဥက္ခရာရွာမှာမရှိတော့ဘူးအလူတောင်ဖတ်ခံ4000ဝက်ကဘုသူ့ကိုပေးရတယ်တေကို4000ဝက်4000ဝက်ကောက်တယ်ဘုသူ့ပေးရတယ်နော်ဘုသူ့ပေးရတယ်ကဲလို့လုံးလဲအဲ့ဒီထောင်းအဲ့ဒီရွာတွေမှာဆို PDF မရှိဘူးကဲအကြမ်းပဲမရှိဘူးအဲ့လိုရုပ်မှားလာတာဆိုစစ်ခွေးအချိန်တိုင်းတော့စစ်မှုထမ်းဥပဒေရစစ်မှုထမ်းရမှာပဲပြောချင်တာကအဲ့ဥက္ကရာတွေဖြေုပ်တွေစီယုံရေးညံ့နေတဲ့ကြောင့်ပဲအတော်တော်ရမှာအခုဒါတရက်ထဲမှာတော့ပြန်တဲ့လူတွေလက်တွေ့တဲ့လူတွေတရားတော်ကလွတ်တဲ့လူတွေလွတ်ပေးလိုက်တယ်ဒီကနေ့ပို့လိုက်ပြီတဲ့ဒါပေမဲ့အဲ့တင်္ဂါရောရွာကတဲစော်ဆိုတဲ့ပြန်လုတဲ့ကလေးတယောက်ကတော့ဒီကနေ့ပဲလွတ်တယ်ဘာလဲဘာကြောင့်လွတ်ထားလဲဟိုညီကိုနှစ်ယောက်ကပါသွားတယ်အကြောင်းလို့ထားလေတန်တရားဒါဥစဉ်လို့ဒါလက်တွေ့ဒီကနေ့19ရက်နေ့ညနေမှာဥစဉ်တရားဦးဖွေရုံးဥစဉ်ရောက်ခဲ့တယ်အဘုံမူးနဲ့တွေ့တာပေါ့ဗျာဒီဘုံမူးတွေကအမှန်တိုင်းပြောတာပါဘုံမူးတွေကဒီဟာနဲ့ပတ်တဲ့အုတ်ချုပ်ရုံမူးတွေရဲ့ဒါလုံးလုံးတဲ့အရာတွေဘုံမူးတွေမှာဝန်ဆက်ပိုင်ကိုမရှိဘူးဘုံမူးရုံးကန်းနဲ့အုတ်ချုပ်ရုံမူးရုံးကန်းတော့ဖွေရုံးရုံးကန်းတော့လောကမတူဘုံမူးနေတဲ့ရုံးကန်းကဆုတ်တက်တက်နေတာရုံးကန်းကဲနော်ကဲချင်းရုံးကန်းဖွေဦးဒီပါစလိုက်တာလေ3-4000နာနေ2000နာနေကိုယ့်ထဲကနေဘာတွေဒုံနေဘာတွေဝယ်ရမှာမတည်ဘူးသူတို့အိတ်ထဲပဲကောက်ထဲတာအဲ့လိုဆိုရင်ပေါက်ကူတော့မုန်းလိုက်တယ်အဲ့တော့စစ်မှုထမ်းဥပဒေကဥပဒေတိုင်းလုံနေရဲ့လားဥပဒေတိုင်းခေါ်ဆောင်နေရဟုတ်ရဲ့လားနိုင်ငံတော်ကြီးကြီးဓာတ်လေးလုံးဝမတည်ဘူးနိုင်ငံတော်ကြီးကြီးဓာတ်လေးလုံးဝမတည်ဘူးကဲအဲ့တော့အဲ့လိုလူတွေအများကြီးခေါ်တယ်အဲ့ဒီကောင်ကစစ်မှုထမ်းနဲ့စိတ်ရှိပါမလားဟန်ခါရတာလေကြည့်ရမလားမရှိဘူးအဲ့ဒီကောင်လူမျိုးတွေကိုအဲ့လိုမှမတရားဖမ်းပြီးမှစစ်မှုထမ်းအောင်နဲ့ကောက်ထည့်လိုက်မယ်ထွေဥတီကကောက်ထည့်လိုက်မယ်ထဲကတော့အာသာစစ်မှုထမ်းဥပဒေရဲ့လူငယ်တွေပဲထင်ထင်လိုက်မယ်အဲ့ဒီကောင်ကိုရှေ့ရမ်းပြောမယ်အဲ့ဒီကောင်အလံထူထောင်မှုလက်နဲ့ချောက်အစင်းနဲ့ပြပြီးသားအဲ့တော့လက်နဲ့လဲမှန်ပဲလားလုံးမယ်စစ်လဲရှုံးမယ်တော့ခရုတ်တွေကဖေးရည်ပြနေပြန်ဖြစ်နေမလားလို့ဥစဉ်တော့တုံးတတ်ချင်တယ်တုံးတတ်ချင်တယ်ဥပဒေတိုင်းရောဟုတ်ရဲ့လားလို့တုံးတတ်ချင်တယ်อืมแต่ดีทีนี้ตราอู้เนี่ยมาဖြစ်သွားတဲ့ຢາတော့ပြောပြရအောင်เนาะตราอู้เนี่ยมาကဲအမကြည့်တဇင်ဦးမင်းပြောတော့ MMDA တွေကအတင်းအရမတစ်တာစုဆောင်းနေပါတယ်ဆိုအမမင်းတို့ကမှတစ်တာစုဆောင်းနေတာကိုပောက်ကိုတော့ကအကုန်လုံးပေါ်လိုက်ပြီเนาะအမကြည့်အောင်နောက်ပြီးကျတော့ပောက်ကိုတော့ပြောသွားတဲ့အတိုင်းပဲเนาะတစ်တာစုဆောင်းတာကိုအတင်းအရမခေါ်မတော့အမကအလံပြူထောင်းပြီဗောကျွန်တော်တို့ကပဲတော့ပိုးတောင်မြတ်တဲ့တနက်လေးအလကားနေနေရမှာเนาะမင်းတို့ကောင်းတယ်အဲ့လိုမျိုးတစ်တာများများစုဆောင်းအတင်းအရမတွေများများစုဆောင်းနင်တို့စစ်တိုက်တဲ့နေရာမှာထားရဲဆိုတော့เนาะအေးအေးဆေးဆေးလေးကျွန်တော်တို့အတွက်ကတော့လေเนาะအလံပြူထောင်းပြီးတော့တို့ကိုခေါ်သွားရုံပဲကျွန်တော်တို့ဖက်ကကြည့်ရဆိုရင်အရင်ကိုကောင်းတဲ့အရာလေးပါเนาะကြားလုံးပဲဒီနေ့ဗီဒီယိုလေးကိုစိတ်ကျေနပ်ကြမယ်လို့ထင်ပါတယ်အဆုံးထိလိုက်ပါကြည့်ရှုပေးကြလို့လည်းကျေးဇူးများကြည့်တင်ပါတယ်เนาะအယောက်စီတိုင်းเนาะဘေးကင်းလုံခြုံပြီးအေးချမ်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်เนาะနောက်ဗီဒီယိုချမ်းပြန်ဆောင်ကြမယ်เนาะ